အားလုံးပဲမင်္ဂလာပါကျွန်တော်ခုပြောပြမှာကကွန်ပျူတာမှာ Facebook ကိုဘယ်လိုအသုံးပြုရလဲဆိုတာကိုပြောပြမှာဖြစ်ပါတယ်အဲတော့ကျွန်တော်ဒီ Facebook သုံးဖို့ဆိုရင်ကျွန်တော် internet ရှိဖို့တော့လိုပဲပေါ့နော်ကျွန်တော်ရဲ့ကွန်ပျူတာကိုကြိုတင်ပြီးတော့ internet ချိတ်ထားရမယ်ချိတ်ပြီးဆိုရင်ကျွန်တော်ဒီ Chrome နဲ့ကိုဝင်မယ်ပေါ့နော်ကျွန်တော် Google Chrome နဲ့ကိုလိုက်ပါမယ်ဝင်ပြီးဆိုရင်ကျွန်တော်ဒီ VPN download အရင်ဆွဲမယ်ပေါ့နော်ကျွန်တော်မြန်မာနိုင်ငံမှာက VPN မပါဘူးဆိုရင် Facebook က run မှာမဟုတ်ပါဘူးအဲ့တော့ VPN ကိုရင်တောင်းလိုက်မယ် Turbo VPN for PC ပေါ့နော်လို့ရိုက်ပြီးဝင်လိုက်မယ်ခဏစောင့်မယ်ပြီးပြီဆိုရင်ကျွန်တော်တို့ကျွန်တော်ဒီ overware ဝင်လိုက်မယ်ပေါ့နော်ဒီ softnet ကတိုင်းမဲ့ဝင်တောင်းလိုက်တော့နော်โอเคဒီမှာ Turbo VPN for Windows ပေါ့နော်ကျွန်တော်ဒီ link လေးကိုလည်းကျွန်တော်ဒီ video ရဲ့ description မှာထည့်ထားပေးပါမယ်โอเคအဲ့ဆိုရင်ကျွန်တော်ဒီမှာ download ဆိုတာလေးကိုတစ်ချက်နှိပ်မယ်ဒီကောင် free ပေါ့နော် free တုံးလို့ရတယ်โอเคဒါဆိုရင်ကျွန်တော်ဒီ download for PC ဆိုတာလေးနှိပ်ပါမယ်ခဏစောင့်မယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီ download ဆွဲလိုက်မယ်ဒီ download ကိုလည်းကျွန်တော်ဒီစိတ်နှမ်းလေးပြည့်တဲ့အထက်အောင်စောင့်ပေးရမယ်ပေါ့နော်ဒါက line ကောင်းရင်မြန်ပါတယ်โอเคဒါဆိုရင်တော့ကျွန်တော်ဒီ VPN software လေး download တာကပြည့်သွားပြီပေါ့နော်ဒီကောင် run ပေးရမယ်အဲ့တော့ open info လာကျွန်တော်နှိပ်လိုက်မယ်နော်ဒါဆိုရင်ကျွန်တော်ဒီ download ဆွဲလိုက်တဲ့ application တွေက software လေးอ่ะပေါ့နော်ဖုန်းမှာတော့ application ခေါ်တယ် Windows မှာတော့ software ပေါ့နော်ဒီ program ပေါ့နော်အဲ့ဒါတွေကိုတစ်ချက် run လိုက်မယ် right click နှိပ်မယ်ပြီးရင် run ရတဲ့စာကိုနှိပ်မယ်ပေါ့နော်ကျွန်တော်ဒီ VPN မခံဘူးဆိုရင်ကျွန်တော် Facebook ကလုံးလုံးသုံးလို့ရမှာမဟုတ်ပါဘူးနည်းနည်းတော့စိတ်ရှိရတယ်နော်ခဏစောင့်ပြရတယ်โอเคဒါဆိုရင်ကျွန်တော် run လိုက်တဲ့ setup လေးဒါမျိုးလေးပေါ်လာမယ်ပေါ့နော်ပေါ်လာပြီဆိုရင်ကျွန်တော်ဒီအားကိုဆက်ပြီးထည့်မှာဖြစ်တဲ့အတွက် next ကိုနှိပ်မယ်ပြီးရင် agree ပေါ့နော် agree ဒီကောင်တော့တူလာလို့မေးတာပါတော့တူတယ်လို့ပြောလိုက်ပါโอเคပြီးပြီဆိုတော့ကျွန်တော်ဒီမှာကဒါကVPN ကို install လုပ်တဲ့ file path ပေါ့နော်sorry ဒါကကျွန်တော်နှစ်ချက်နှိပ်လိုက်ပြီလို့โอเคဒါဆိုရင်ကျွန်တော်ဒီ file path မေးရပါတော့ဒီညမှာကိုကဘာလုပ်ဆရာမလို့ပါဘူး install ဆိုတာတန်းပြီးတော့နှိပ်ရုံပါပဲခဏစောင့်လိုက်မယ်ပေါ့နော်နည်းနည်းလေးတော့ကြားတယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီ VPN နဲ့ install လုပ်တာအောင်မြင်ပါပြီအဲ့ဒီအချိန်မှာကျွန်တော်ဒီမှာ finish ပေါ့နော်ပြီးသွားပြီဒီက run .vpn 2.60.00 state ပဲပေါ့နော်ဒီကောင်တစ်ခါလေးဖွင့်ပါလားလို့ပြောကျွန်တော်ကဖွင့်လိုက်မယ်ပေါ့နော်ဒါလည်းမဖွင့်ချင်ဘူးဆိုတော့ဒါကိုမှန်ချစ်ဖြုတ်လို့ရတယ်ဟိုကျွန်တော်တစ်ခါလေးဖွင့်လိုက်မယ်နော် finish okay ကျွန်တော်ဒါကတော့ install update မတင်တော့เนาะ run ပြီးလိုက်တာပဲပေးရတယ်ဝေဒါဆိုတော့ကျွန်တော်ဒီမှာကကျွန်တော်ဒီ free server အနေနဲ့ဆိုရင်ကျွန်တော်အပေါ်ဆုံးကဂျပန်ရယ် ဂျပန်ရယ်စင်ကာပူရယ် US ရယ်ပေါ့နော် server သုံးဖို့ free ရတယ်အဲ့တော့ပထမဆုံးတစ်ခါလေးတန်းပြီးချိန်လိုက်မယ်ပေါ့နော် connect ကျွန်တော်ဒီ Facebook လုံးတာကျွန်တော်ဒီ browser မှာ extension နဲ့လိုက် VPN ကိုခံပြီးတော့တုံးတာတွေလည်းရှိရပါတော့ကျွန်တော်ဟိုကတော့အားလုံးအတွက်အဆင်ပြေအောင်လို့ကျွန်တော်ဒီ VPN application လေးကို software လေးကိုတစ်ခါလေး install လုပ်ပြီးအသုံးပြုတဲ့နည်းကိုပြောပြတာဖြစ်ပါတယ်ဟိုဒါဆိုကျွန်တော် VPN ချိတ်သွားပြီပေါ့နော်ဒီမှာဒီကောင်လေးကိုပိတ်ထားလိုက်မယ်အဲဆိုတော့ကျွန်တော်ဆောနာအတိုင်းကျွန်တော်ဒီ Google Chrome ပြန်သွားမယ်ပေါ့နော်Google Chrome ကိုသွားပြီးကျွန်တော် tab တစ်ခုခေါ်လိုက်မယ်ပြီးပြီဆိုရင်ကျွန်တော်ဒီ Facebook တုံးမှာဖြစ်တဲ့အတွက် Facebook address လေးရိုက်လိုက်မယ်ရိုက်လိုက်ပြီဆိုတော့ကျွန်တော်ဒီမှာ login ဝင်ဖို့ရအတွက် page လေးကြာလာမယ်နော်ဒီမှာကိုယ့်ရဲ့ phone number download password နဲ့ login ဝင်ဝင်လို့ရှိရင်လည်းကျွန်တော်ဒီ account တစ်ခုဖောက်ပါနော်ကျွန်တော်ကတော့ account ရှိပြီးသားဖြစ်တဲ့အတွက် account ကို login ဝင်လိုက်ပါမယ်
Okay ဒါဆိုတော့ကျွန်တော်ရဲ့ Facebook တွေကဝင်သွားပြီပေါ့နော်မိတ်ဆွေတို့အနေနဲ့လည်းကျွန်တော်ဒီ Facebook တုံးမယ်ဆိုရင်ဒီနေ့တိုင်းပဲလွယ်လေးပဲပေါ့နော်အဲ့ဒါဥမာကိုကဒါဒီ Chrome ဒါကတော့ကျွန်တော်တို့ဒီဝင်ကျင်တိုင်းမှာ VPN ခံမယ် Chrome ကိုဖွင့်ပြီးရင်ကျွန်တော်တို့တစ်ခါတည်းဝင်ပြီးတော့လောက်ရတယ်ပေါ့နော်ဒီ address ကိုရိုက်ဝင်ရတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ဒီdesktop ပေါ်မှာကျွန်တော်ဒါမျိုးပေါ့နော် icon လေးတစ်ခုအနေနဲ့ Facebook ကိုတင်နေဆိုရင်တင်လို့ရတယ်အဲ့ဒါဘယ်လိုတင်ရမလဲဆိုတော့ကျွန်တော်ဆက်ပြောပြမယ်အဲ့တော့ကျွန်တော်ဒီလိုမျိုးဝင်သွားရဲဆိုတော့ဒီအပေါ်နားလေးမှာပေါ့နော်ကျွန်တော်ဒီမှာinstall Facebook ဆိုတာရှိရယ်အဲ့ဒီဟာလည်းနှိပ်ပြီးတင်လို့ရတယ်လို့နောက်တစ်ခုကကျွန်တော်ဒီအပေါ်က menu အဆက်လေး30ပေါ့နော် menu နဲ့နှိပ်ပြီးပြီဆိုရင်ကျွန်တော်တို့ဘယ်နားမှာလဲဆိုတော့ဒီကောင်နဲ့မှာဒီကောင်နေထဲမှာတော့မပါဘူးရအချို့တော့ကွန်ပျူတာတွေမှာတော့ပါတယ်နော်ကျွန်တော်ဒီထဲတိုင်းဝင်ပြီးတော့ install လုပ်လို့ရတယ်ကျွန်တော်ဒီမှာတော့မတွေ့ရဘူး sorry ဒီမှာတွေ့ပြီ mode ပေါ့နော် mode ကတိုင်း Turbo ဖြစ်နော် sorry ဒီကမရအောင်okay ကျွန်တော်ဒီတိုင်းမလုပ်တော့ဘူးပေါ့နော် mode ကတိုင်းဒီမှာကျွန်တော်မတွေ့ရအောင်အချို့ကွန်ပျူတာတွေမှာတော့တွေ့ရတယ်တစ်ခါ install လုပ်လို့ရနော်ဒီမှာတော့အပေါ်ကကျွန်တော်ဒီ address file တွေမှာပါနေတယ် install ဆိုတာကိုနှိပ်လိုက်တယ်ပေါ့နော်။ဒါဆိုရင်ကျွန်တော်ဒီမှာ Facebook ကကျွန်တော်ဒီ icon တစ်ခုအနေနဲ့ desktop ပေါ်မှာရသွားပြီဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီမှာတကယ်လို့တုံးမယ်ဆိုရင်အတိုင်းရိုက်ဝင်ရမလို့ကျွန်တော်ဒီ VPN လေးချိန်မယ်။ VPN ချိန်သွားပြီဆိုရင်ကျွန်တော်ဒီ icon လေးနှိပ်ပြီးတော့ဝင်ပြီးတော့တုံးရုံပဲပေါ့နော်။ Okay ဒါဆိုတော့လွယ်ကူစွာနဲ့အသုံးပြုလို့ရပြီဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။အားလုံးလည်းသုံးသက်ကြမယ်အသုံးပြုတတ်ကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်တကယ်လို့အဆင်မပြေတာရှိရင်ကျွန်တော်ဒီဗီဒီယိုရဲ့ comment မှာဖြစ်စေchat box မှာဖြစ်စေလာပြီးတော့မေးလို့ရပါတယ်